ဘာကြောင့်လဲဆိုတော့ပျော်ရွှင်ကြည်နူးစရာကောင်းတဲ့ Christmas လို့ပြောကြတယ်ဒီနေ့ကျွန်တော်ကဘာကြောင့်ပျော်ရွှင်ကြည်နူးစရာကောင်းတဲ့ Christmas ဖြစ်တယ်လဲဆိုတာကိုကျွန်တော်ဒီနေ့ရှင်းပြဘရမတယောက်စီတိုင်းတွေ့ဘလောက်တောင်တန်ဖိုးရှိတဲ့ Christmas and human beings ဆိုတဲ့ကောင်းတဲ့ကျွန်တော်ဒီနေ့ရှင်းပြသွားမယ်။ဘာကြောင့်လဲဆိုရင် Christmas ဆိုတဲ့စကားကိုကြည့်လိုက်တဲ့အခါမှာ Christ နဲ့ Mass နဲ့အဲ့မှာရေးထားတာ MES ပဲ S တလုံး omit လုပ်တာဖြုတ်ထားတယ် Christ MESS Mass Christ ဆိုတာကသာဝရနာဝိညာဉ်နဲ့ဩဃာတလောကကြီးမရှိခင်ကတည်းကရှိနေတဲ့ဖယားဖြစ်တယ်အဲ့ဒီ Christ နဲ့ Mass နဲ့တွဲထားတာကအကြောင်းရှိတယ်အဲ့ဒီအကြောင်းကိုကျွန်တော်ဒီနေ့ပြောပြမှာဖြစ်တယ်အကယ်၍သာခရစ်တော်က Mass ဆိုတဲ့ဒီနေ့လာကြတဲ့မနတလူသားတိုင်းအားလုံးနဲ့မပေါင်းစပ်ဘူးဆိုရင် Christmas ဆိုတဲ့စကားလုံးပေါ်လာစရာအကြောင်းမရှိဘူး။ဒါကြောင့်ကျွန်တော်ဒီနေ့ Christmas နဲ့ human being ဆိုတာဘာဖြစ်လို့ကျွန်တော်တွဲတာဆိုရင်မနတလူသားတွဲရတဲ့အကြောင်းရင်းကအဲ့ဒီနှစ်ခုကတွဲမှ Christmas လို့ပေါ်လာတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဒီနေ့တရားဟောဆရာကြီးခဏခဏဟောနေတဲ့ပညာရှိ၃ပါးနဲ့ပတ်သက်ပြီးတော့မှဝိညာဉ်သဘောအရာနားလည်ဖို့အရန်လိုတယ်။ပညာရှိ၃ပါးဆိုတဲ့ခါမှာတကယ်ငကဗေဒပညာရှင်တွေဖြစ်တယ်။တနည်းအားဖြင့်ကြည့်မှဆိုရင် educated person တွေဖြစ်တယ်။ philosopher တွေဖြစ်တယ်။ဝိကောမြောင်မြင်တဲ့အခါမှာအကြံဉာဏ်အကောင်းဆုံးသူများဉာဏ်ရည်မမီတဲ့အရာကိုမိနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်။အဲဒီပုဂ္ဂိုလ်တွေကသူရဲ့တော်ယေရှုဖွားမြင်ရာနွားတင်းကုတ်မှာလာပြီးတော့မှရှာဖွေပြီးတော့ပူဇော်ကြောရတဲ့ဖြစ်ရပ်ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာ very meaningful အတိတ်ပညာရှိရှိတယ်။အတိတ်ဘက်ကဘာကိုသူကဆိုလိုချင်တယ်လဲဆိုရင်ကျွန်တော်တို့ကျမ်းစာမှာပြောထားတဲ့အရာတခုရှိတယ်။ဒီကောခန်းကြီးဒီအငယ်29မှာပညာရှိတို့ကိုရှက်ကြောက်စေခြင်းကလောကီအရာ၌မိုက်မဲသောသူတို့ကိုရွေးကောက်တော်မူ၏ကျွန်တော်ဒီနေ့ဒီစကမ်းပိုက်တွေကပြောချင်တဲ့စာသားကပညာရှိတွေကိုရှက်ကြောက်စေဖို့ရန်ယေရှုခရစ်တော်ကြွလာတာဖြစ်တယ်ပညာရှိတွေအသက်တာမှာပြန်ကြည့်မယ်ဆိုရင်ငါပညာတတ်တာပဲဆိုတော့မာနထောင်လွှားနေတယ်အဲ့ဒီမာနထောင်လွှားတဲ့သူတိုင်းကယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံဖို့ဆိုတဲ့အရေးဟာအင်မတန်မှခက်ခဲတဲ့အရာတစ်ခုဖြစ်တယ်။ဒါကြောင့်ဒီနေ့ခရစ်တော်လောကထဲကိုကြွလာတဲ့အဓိကရည်ရွယ်ချက်အများတွေကတစ်ချက်ကပရမချက်ကပညာရှိ၃ပါးလာရောက်ပြီးတော့သူငယ်တော်ယေရှုကိုလက်ဆောင်ပဏ္ဏအမျိုးမျိုးနဲ့ပူဇော်ကြောတဲ့အရာကိုကြည်ချင်းအပြင်နောက်တစ်ချိန်မှာဘလောက်ပဲပညာတတ်ရာထောင်လွှားနေပါစေသူ့ရဲ့ဘဝအသက်တာရဲ့အဆုံးမှာနောင်တနဲ့ကိုရော့ကိုခါရပြတ်ဝတ်ရမယ်ဆိုတဲ့အတိတ်ပဲကိုကြိုတင်ပြီးတော့ရည်ညွှန်းနေတာဖြစ်တယ်။နောက်တစ်ချက်ကြည့်အောင်။နောက်တစ်ချက်ကသိုးရင်းများသိုးရင်းများနဲ့မာကုပညာရှိတွေကမတူပြန်ဘူး။သိုးရင်းများရှိတဲ့နေရာကိုကောင်းကင်တမန်ဂါဗြေလကိုလွှတ်၍သူငယ်တော်ဖွားမြင်ပြီဆိုတဲ့သတင်းကိုလာရောက်ပြီးတော့သတင်းကောင်းပါတာဖြစ်တယ်။ကျွန်တော်ပြောပြမယ်။သိုးရင်းတွေဟာသူတို့ရဲ့ဘဝရုန်းကန်လှုပ်ရှားခြင်းနဲ့အသက်မွေးဝမ်းကြောင်းပြုနေရတယ်။အခြားပတ်ဝန်းကျင်ကိုဂရုမစိုက်အားတော့ဘူး။
ကိုယ်တွေကိုထိန်းချောင်းပြုစုခြင်းနဲ့သူတို့ရဲ့တနေ့တာကာလအချိန်ကအဲ့ဒီမှာပဲပျောက်သွားတာဖြစ်တယ်။ဒီနေ့မနုဿလူသားတွေရဲ့အသက်တာမှာ daily survival အတွက်နေ့စဉ်ရုန်းကန်လှုပ်ရှားခြင်းနဲ့ဖယားကိုဘယ်လိုမဆိုင်နိုင်ပဲနဲ့ကျွန်တော်တို့ရဲ့ daily earning မှာပဲအချိန်ကုန်ပြီးတော့မှဘဝတစ်ခုလုံးကဇက်မျောသွားတဲ့ဖယားမသိပဲနဲ့အချိန်ကုန်သွားတဲ့နေ့အများကြီးချစ်တော်မိသားစုများကျွန်တော်တို့ရဲ့ဘဝအသက်တာမှာအနိမ့်ကြဆုံးအဆိုးဝါးဆုံးဖြစ်တဲ့အချိန်ကာလတိုင်းမှာသင်ကိုဘုရားသခင်ကစိတ်ဝင်စားနေတယ်ဆိုတာကိုရင်းများရဲ့ဖြစ်အပေါ်မှာကြည်ချင်းအဖြစ်သင်တို့ဝမ်းမြောက်စရာတရင်ကောင်းမှုဖြစ်တယ်ကိုရင်းများကြတော့ထာဝရဘုရားခင်ကိုယ်တိုင်ကကောင်းကင်တမန်ဂါဗေလကိုလွတ်ပြီးတော့တရင်ကောင်းပြောပြတယ်ကျမ်းစာကဘာပြောထားလဲဆိုရင်နိုင်ကြတဲ့သူကိုချီးမြှင့်ပြီးတော့မှမာနထောင်လွှားတဲ့သူကိုဘုရားခင်ကနိုင်ကြပြမယ်လို့ကျမ်းစာပြောတယ်ကိုယ်တော်ကိုမျှော်ကြည့်ကြတဲ့သူတိုင်းအားလုံးကိုအချိန်တိုင်းရင်ကျွေးမွေးတော်မူတတ်သောဘုရားဖြစ်တယ်နိုင်ငံတော်ရဲ့ဖြောင့်မတ်ခြင်းတရားကိုရှင်းစွာရှာသောသူတွေအတွက်ဘယ်တော့မှကျွန်တော်တို့လိုနေတဲ့အရာကိုဘုရားခင်ကလူရှုပြီးမှပြစ်ပယ်မထားဘူးဆိုတဲ့အခြေခံဘုရားရဲ့စိတ်သဘောကိုသိုးရင်းများအပြင်နားလည်ရပါတယ်နောက်တစ်ချက်နွားတင်းကုန်းမှာဘာကြောင့်ခရစ်တော်ဒီယေရှုဆိုတဲ့သူငယ်အမည်နာမနဲ့ဖွားများတယ်အဲ့ဒါကဘာကိုဖော်ပြလဲဆိုရင်နှိမ့်ချခြင်းဆိုတဲ့ကံကိုဖော်ပြတာဖြစ်တယ်ဖိလိပ္ပိနှစ်အငယ်6ခုနဲ့မှာလည်းဖော်ပြပြီးသားဖြစ်တယ်ဒါကျွန်တော်တို့ဖတ်ကြည့်မယ်ဆိုတွေ့ရမယ်သင်္ခါရဘုရားရဲ့နောက်ကျောင်းဇာတ်လမ်းကိုပြန်ကြည့်ရမယ်ဆိုရင်ဘုရင်နန်းအတိုင်းဝန်းထဲမှာမွေးဖွားတဲ့ချမ်းသာတဲ့ပညာတတ်တွေအတိုင်းဝိုင်းမှာမွေးဖွားတယ်လူကုန်တန်းအလယ်မှာမွေးဖွားတယ်သို့တော်ညာလည်းပဲခရစ်တော်ဒီသင်္ခါရဘုရားတွေနဲ့မတူတဲ့ထူးခြားတဲ့နှိမ့်ချတဲ့အသွင်သဏ္ဍာန်နဲ့မနုဿလူသားတွေရဲ့အထဲမှာသူ့ရဲ့ကောင်းမြတ်တဲ့သတင်းစကားကိုပြောပြရန်လူပြောက်အနေနဲ့ကြွလာတယ်ဆိုတာကိုနွားတင်းကိုကသတိထူနေတာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီနေ့နဲ့မြဲတဲ့ခရစ်တော်ဖွားမြင်ခြင်းနဲ့ပတ်သက်ပြီးစဉ်းစားရအောင်ကျွန်တော်တို့သမန်ကျမ်းစာမှာပြန်ကြည့်မယ်ဆိုရင်သူငယ်တော်ယေရှုကိုမွေးဖွားတယ်လို့မပြောဘူးဖွားမြင်တယ်လို့ပြောတယ်ဒါကြောင့်ဖွားမြင်တယ်ဆိုတဲ့သဘောဒီဘုရားဇာတိမတိလူဇာတိတည်ငါခံယူခြင်းကိုကိုးစားပြုလို့မှသင်္ခါရဘုရားတွေရဲ့ဖြစ်ရပ်ကိုပြန်ကြည့်မယ်ဆိုရင်မွေးဖွားတာဖြစ်တယ်။တနည်းအားဖြင့်ဘုရားပွင့်တာဖြစ်တယ်။တကယ်ယေရှုကဘုရားပွင့်လာတာမဟုတ်ဘူး။ဖွားမြင်ခြင်းကိုခံ၍တနည်းအားဖြင့်လူဇာတိကိုခံယူခြင်းသာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဒီနေ့နားလည်လိုက်တဲ့အဓိကသောချက်တစ်ခုကထာဝရဘုရားသခင်နဲ့မနုဿလူသားကြားမှာမိုးကောင်းကင်နဲ့မြေကြီးလိုပဲအယံကွာဟနေတဲ့အခြေအနေကြောင့်မနုဿလူသားဟာဘုရားရဲ့စကားကိုနားမထောင်တဲ့အချိန်ကစပြီးတော့ကြာဆင်းသွားပြီးတဲ့နောက်ပိုင်းမှာဘလို့မှဘုရားသခင်ထံပါမှာပြန်လေရောက်နိုင်စရာအကြောင်းမရှိသောကြောင့်ခရစ်တော်ဆိုသောထာဝရဘုရားသည်ဝိညာဏခန္ဓာကိုရှိသောထာဝရဘုရားသည်ယေရှုဆိုသောလူသားတယောက်လိုပဲလူစိတ်သဘောထားနဲ့သို့တော်များလည်းပဲမနုဿလူသားနဲ့တမှုထူးခြားမတူသောအရာသည်ဒုစရိုက်ကိုမပြုတ်မူတာကိုရှာမတွေ့သောဘုရားဖြစ်တယ်
ထာဝရဘုရားခင်ရဲ့သဘောတဘာဝကိုကြည့်တဲ့အခါမှာတန့်ရှင်းပြီးတော့မှမနုဿလူသားရဲ့သဘောတဘာဝကိုကြည့်တဲ့အခါမှာညှဉ်းညူးတဲ့သဘောရှိတယ်။ဘာကြောင့်ညှဉ်းညူးလဲဆိုရင်ထာဝရဘုရားခင်ရဲ့စကားတော်ကိုဘယ်သူပဲမဆိုနာခံခြင်းမရှိတော့ဘူးဆိုရင်ညှဉ်းညူးသွားပါတယ်။ညှဉ်းညူးသွားတဲ့မနုဿလူသားတိုင်းအားလုံးကအပြစ်ကိုလုပ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီကဘာဦးမှာရှိတဲ့အာဒါနဲ့ဧဝဘုရားခင်စကားကိုနားမထောင်ဘူး။အေဒင်ဥယျာဉ်ထဲမှာထာဝရ abundant life နဲ့နေရတဲ့ဘဝပျောက်ဆုံးပြီးတော့မှအေဒင်ဥယျာဉ်ရဲ့အပြင်ရောက်သွားတဲ့အချိန်မှာဘာဖြစ်သွားလဲဆိုရင်မနုဿလူသားရဲ့ဝိညာဉ်ထဲမှာနတ်ဆိုးကကေဝတ်သွားတာဖြစ်တယ်။အဲ့ဒီနတ်ဆိုးကေဝတ်သွားတဲ့ကြောင့်နတ်ဆိုးကသူ့ရဲ့အဘဖြစ်တဲ့မာနလို့ခေါ်တဲ့စာတန်လို့ခေါ်တဲ့ခိုးခြင်းသတ်ခြင်းဖျက်ဆီးခြင်းဆိုတဲ့သဘောတဘာဝတွေနဲ့ပြည့်စုံတဲ့မာနရဲ့ဘက်တော်သားဖြစ်သောကြောင့်ဒုစရိုက်ကိုလုပ်တာဖြစ်တယ်။ဒုစရိုက်ကိုလုပ်သောကြောင့်သူ့ကိုအပြစ်သားလို့ခေါ်တာဖြစ်တယ်။ဘာကြောင့်မနုဿလူသားဟာကြာဆုံးသွားပြီးတဲ့အခါမှာအပြစ်သားလို့ခေါ်ရတဲ့အကြောင်းရင်းကိုတချို့သောသူတွေကသိချင်မှသိတယ်။တချို့သောတွေကသိပြီးတော့မေ့နေတယ်။ဒါကိုကျွန်တော်ဒီနေ့ပေါ်ထုတ်တာဖြစ်တယ်။နတ်ဆိုးဝင်တဲ့ကြောင့်ကျွန်တော်ဒါကိုကျွန်တော်ရဲ့ own philosophy နဲ့ပြောနေတာမဟုတ်ဘူး။ဒီပေါ်ခန်းကြီးနဲ့အငယ်စနစ်မှာပေါ်ပြပြီးသားဖြစ်တယ်။ဒါကျွန်တော်နည်းနည်းဖတ်ပြမယ်။ယေရှုကဒီလိုပဲကျွန်တော်ဟောသွားတဲ့အခါမှာသူတို့နှလုံးသားထဲမှာအမြင့်သိတွေပုံမပေါ်ဘူးကျွန်တော်ဖတ်ပြမယ်။ဒီပေါ်ခန်းကြီးနဲ့အငယ်စနစ်ငါတို့ဒီလောကီဝိညာဉ်ကိုမခံရကြဘုရားခင်ပေးတော်မူသောအရာတို့ကိုသိခြင်းအလို့ငါဘုရားခင်ထံမှကြွလာသောဝိညာဉ်ကိုခံရကြပြီများစွာသောတရားဟောဆရာတွေများစွာသောယုံကြည်သူတွေကဒီကျမ်းပိုက်ကိုအကျဉ်းပေါင်းများစွာဖတ်တယ်ဘယ်လို interpretation လုပ်လဲဆိုတာကျွန်တော်မသိဘူးတို့တော့ကျွန်တော်ဘုရားဘာသာတွေပဲခရိယန်ဖြစ်လာတယ်ခရိယန်ဖြစ်ဖို့လည်းမရည်ရွယ်ဘူးဘုရားခင်ရွေးကောက်မှုကြောင့်ခရိယန်ဖြစ်လာတဲ့ကြောင့်ဘုရားခင်ရဲ့မျက်နှာသာပေးခြင်းအထူးကျွန်တော်ခံစားရတယ်ကို self conviction ဖြစ်စိတ်ထဲမှာခံစားရတယ်အဲ့တော့ကျွန်တော်နားလည်တာကလောကီဝိညာဉ်ဆိုဒီမှာနတ်ဆိုးကိုပြောတာဖြစ်တယ်ဘုရားခင်ဓမ္မကြွလာသောဝိညာဉ်ဆိုတာကသန့်ရှင်းသောဝိညာဉ်တော်လို့ခေါ်တဲ့ Holy Spirit ဖြစ်တယ်ငါတို့ဒီဆိုတာကဒါခရိယန်တယောက်အနေနဲ့ပြောနေတာဖြစ်တယ်ငါတို့ခရိယန်တွေကငါတို့ဘုရားကိုမိမိရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ရဲ့ယုံကြည်တဲ့ငါတို့ဟာနတ်ဆိုးဝိညာဉ်ကိုမခံရတော့ဘူးတဲ့ငါတို့ဟာတန်ရှင်းသောဝိညာဉ်တော်ရဲ့တကူတော်ကိုခံစားပြီးတယ်ဝိုင်းခရစ်တော်ကိုကျွန်တော်တို့ရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ရဲ့ယုံကြည်လက်ခံလိုက်တာနဲ့ခရစ်တော်ဒီကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာကင်းဝလာပြီးဗျာဒိတ်30အရာယောဟန်ခန်းကြီး1အငယ်7အရာယောဟန်ခန်းကြီး3အငယ်16အရာယောဟန်ခန်းကြီး3အငယ်36အရာဘုရားသားဖြစ်လာတဲ့အခါမှာတကယ်ယေရှုဝင်လာတယ်ဧဘအခန်းကြီး1အငယ်73အရာတန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ဝိညာဉ်ထဲမှာကင်းဝလာတဲ့အခါမှာနတ်ဆိုးကယေရှုကိုမြင်တာနဲ့တန်ရှင်းသောဝိညာဉ်တော်ကိုမြင်တာနဲ့ထွက်ပြေးပါတယ်အဲ့ဒီချိန်မှာကျွန်တော်တို့ကအပြစ်ထဲမှာကျင်လေတဲ့နှလုံးသားမရှိတော့ဘူးယောမခုနှစ်အငယ်18 19မှာပြောတဲ့အတိုင်းတခါတည်းမှာအပြစ်ခလုတ်တိုက်တတ်သောညာလည်းပဲအပြစ်ခလုတ်တိုက်တိုင်းမှာဖယားသားတယောက်ဒီဘယ်တော့မှမပြောပါဘူးချစ်တော်မိသားစုများဒါကိုဒီနေ့မနေ့သိသွားရင်တန်ပါပြီအရန်တန်ပါအပြစ်ခလုတ်တိုက်ရသောအကြောင်းရင်းဒီဂလာတိ9 19မှာပြောတဲ့အတိုင်းဇာတိနဲ့ဝိညာဉ်လွန်ဆွဲနေလို့
Winnie Agile Kama, Winnie Bagri Adata Shibime. Zadi go Asa Jebro Zadi Agila Rechima. Zadi Bagri Korean Generation. I did club at the valley. Chill me that's me. Is the lake Kunema? You read them Piagati. Marugu, Ninuzi Jinga, Koramudimo. Then Shenzi Jinga, Koramugiru. You read them. You did count on that, Midazumia. Go, Nga, Payatalu, Naha, Maya Kanago look Shamuri, Maya Sepan Saya look Shamuri, Maya Winnie Bain Saya look Sha. Aya already godly actional, godly behavior, godly conduct transfer. Yani sinza analysis chile. A hobby. Adi yo general dini sinza yami ayah kuga. Karedo da Yesu anene loga regu chua malabu suye. Manuta Ludane Tawra Bayad Kembaroma Setolumia. Did the children show 20 Lama Tawra Bayano Yola Jane Camino Bayad the Kendo Betinia. The Shogoto Adamu Yehovah Kodia Yehovah Zraga Sia Yudana Umaru Adan Tratara Jehovah. Jehovah's the Lord. Jehovah means the Lord. The Lord is Hashem, Paya. Jehovah God the Father, Jehovah God the Son, Jehovah God the Spirit. These three are one. One means identical. Kali naya no tamara ne jeno ne thatu tamya ma phit bu. Feel sia achin yin thatu tamya pi. Da phe thatu tamya phit chin ye adaibai di jeno ro ye qualification jeno ro ye quality ko yu ro athong pyu la phit de. Da jaw khami ro bya kin ye da ro Yesu Christ ro ye tan shin no winyan no bya di they are the same dignity, they are the same quality, they are same qualification. Same position. You need no addition, she had a book. Then it is an Ababio Tali. Yesu Credo Loga Rego, Chuala Yado, Adamian Ede. Dima Tiny Jare. Dima Abdil. The Chinga, be one needed. Janoru do it. Credo Chuala. Adima Tadana Bad, you call it non-believers. Yama, I don't know Yan, Tadana Bad, you call it. Any Tadana Bad, you may, Janodi, Payanta, Dikama, the Mashida to the Bagware, Guare. Aditaro, Aditari. Payanta Pilari, Kadin Jinyari, Aditane, Kadin Jim Mayari, Aditari. Getting in Aditaha, Nayelu Maguaya. General address in Saint Tago Neali, County of City. Hallelujah. Nothing, Aditadeo, Adit Kalo, Dike, Akaga, Rema, Behama Madio. Piagadioga, Aditaro Bioni. Payagadi, Adidema, Beroma Machineo. Yaga, what has it? Yes, Sergio. You need to know your Ayari. Jano Buddha Badari, Korean, Chilla, Raja, Nene, Ashiga, Gujano, and Yaji, Yokame. Jano, young man, Shidania, Jano, Atenama, Payaki, Tapida, knowledge, Aloma, Jano, young man, Maguagan Kama, Jano Dima, Madame in Tambu Biani Chibai. Now, Nanda, Midazuri, less than Kane Boyan, Madame de Boyan, absolutely. They don't need to know. A change other, Bobia Doma said. That's what he That's what general said here.
Lawaka ma the king Yeshu Bajam Adi Kaya Lesure a chapter. Lawaka ma the king Yeshu Bajam Adi Kanaswin. Geronima Tiny Jare, Ayosilega, the Chinga, Abditari, the Chinga, General Boa Ada Dama, Mioni Jet Mera Pide, General Bada Dian, General Achini, General Kuku Kamuriga, General Adwe, Bama Madana. That of General Dini, Lukiame, Boa Adeta, County Sojinku, and Chile Kama. Soon alone that way, Yogi Tare, Eyaga, Mala, Mala, Soraga, Akive. Yade the Gro, Yoma, Ovara Samale, Popia Pida. Yoma, Ovarasa, Kanji Nima, Popia Pida. A Kanji, and yes, Sanema. Pinya Piago, Mabibe, Pimato, Drodi, Pinya Diame, President of Yajalemi. Pinya Diago, Sile Ben, Pimato, Drodi, Pinya Diai, Siengu, Kaya Jalemi, and Yasadoma. A Jamuga Diana go to the Piang Shene, Shama di Ho, Diago, Jengo, Dudali, Chama, Domulemi, and Yasalema. Sadanapa, Lodi, Pinya Diago, Mabibe. Go Liao Diago, Genoka, Grodi, Pinya Diago, Madibe, Go Jen Diago, Ami Beauty around, and yes, an ama. Go the doors and Lodi that they can be around. A genius, swinging, singing, a bit in Lully, the bill around. Middles and Ulen and Matado, Diai, a jogo, 10 Shadwa, Biatai. A show go to Lady Diago, Jelly and Duzia take a Modomiana. It should not be Diago, Chilies, and Shingian. Why? Chigomi Tazimia. Think can you tare the ya, Majim, Manjim, Kainujim, Makainujim, think of what do Amakam, Pain and Jim, Mapin and Jim, and Hadisai. Anything Chigoni to Diadi. See a Demonon Bawatre, Ama can get Pene go Iala. See Ada Bobani go think Harapiadi, think Demonon, Ama can get Pene go greet you at Payala. Tumho. See that Adi Yarama, Nibruma, Manalo, Dose, Diga, Boamia Nidra. Finger Eddie Diarama, Negrama, Diadogo, Jino to Jim, Paconian Shekro. Maga Sare, I'm holier than you. I'm sorry, higher, so Ayane. Think God, Yansen, Dula. Think they are the money. Think over though, think Kara Payadi, think Market in Ebu, Ama can get Mabin and Musa Popia. Chetom Tazia. Ilabodia would be share Nalibu. A good general is the master in Carol Song the Shini Naisu. Bayam Sura. Carol's Song the Shini Sura. Luka Kanji Ne Anye Tasema Luka Kanji Ne Anye Tasema General Yore Adamena Fina Papiame Tawin the Maniga Tungero Pamine Drengu Jareka Gange Boama Tishenegu Tiso Chimanja Dayang Dili General Yogi Dudi. Tungero Pamia, the Rengu, Jareka. Eric the Rendre, Mary Hut. Nalungama, Yoshen Ginura, General Disuni Jabs. General in Tendalo, they that days in Passan like down in a mouth. General Papiaman, Luga Canini, and he had to say, Down in the Mangale. Trong những Mosida ne, lúc bao đi along quán nhau quán ta sẽ tránh của ngã đi đến hòa cha biểu ya ý, những người giáo viên miêu này thực hiện khởi đầu đi của đó, kia đến đó xin gì
တင်တို့အဖို့လုံးမှာဘွားမြင်ခြင်းကိုခံတော်မူ၏တင်တို့ဒီအဘယ်နမိတ်ဖြင့်သိရသနည်းဟူကားသူငယ်သည်အဝတ်နှင့်ပတ်၍နွားစပွက်၌တိတ်ထား၍ရှိသည်တွေ့ကြလိမ့်သည်ဆိုပြီးလင်ထိုကောင်းကင်မနှင့်အတူကောင်းကင်ကိုရှိအများတို့သည်ချက်ချင်းထင်ရှား၍ကောင်းကင်ဘွဲ့ဝဲဘုရားမြင်သည်ဘုန်းကြီးတော်မူစေသည်မြေကြီးပေါ်၌လည်းငြိမ်သက်ခြင်းဖြစ်စေသည်လူတို့အားမေတ္တာကရုဏာရှိစေသည်ဘုရားရှင်ကိုချီးမွမ်း၍ဝတ်ဆိုကြ၏တရားဆောင်ဆိုရတဲ့အကြောင်းရင်းဒါပဲဒါကိုကျွန်တော်သိချာနားလည်ဖို့အထူးလိုပါတယ်အခုနကျွန်တော်ပြောခဲ့ပြီးမှတ်မိလားမသိဘူးတေကောခန်းကြီးနဲ့အငယ်စနစ်မှာနတ်ဆိုးအောင်ဝင်ပါပြီအဲ့ဒီနတ်ဆိုးကိုမောင်းထုတ်နိုင်ဖို့ရန်ကုသိုလ်ကောင်းမှုလုပ်လို့မရမိတ်ဆွေရဲ့ဒီမှာရှိတဲ့မိသားစုတွေရဲ့ကောင်းမှုကုသိုလ်အဖြစ်မရနိုင်ဘူးပညာတရားအချင်းအဖြစ်လည်းမရနိုင်ဘူးမိတ်ဆွေရဲ့ဓာတတိကဗေဒ philosophy ကြောင့်လည်းမဟုတ်ဘူးမိတ်ဆွေရဲ့စင်ကြင်တုံတရားကြောင့်လည်းမဟုတ်ဘူးအဲ့ဒီမာနကိုနိုင်တဲ့နတ်ဆိုးကိုနိုင်တဲ့ယေရှုခရစ်တော်သင်ရဲ့အထက်မှာမအုပ်ဆိုးမခြင်းမာနကအုပ်ဆိုးနေသည်သင်ဒီမာနရဲ့လှည့်စားခြင်းတဲမှာသင်ဟာယုံနဲ့နာမခွဲတိယုံကန်နေရမှာဖြစ်တယ်အခုသင်တဲ့မှာဟောတချို့သောသူတွေအားလုံးကျွန်တော်မဆိုလို့ဘူးတချို့သောသူတွေရဲ့အထက်မှာယုံကန်နေရစေဖြစ်တယ်လို့ကျွန်တော်ခံစားရတယ်။ဒါဆိုရင်တဲ့အတွက်နောက်မကြသေးဘူး။ဒီနေ့မနေ့မှာသင်လုံးမြောက်ဖို့ရန်ဘုရားခင်ကကျွန်တော်ကိုအသုံးပြုပြီးတော့ဒီနေ့သင်ကိုတည်ပေးနေတာဖြစ်တယ်။ယေရှုရဲ့40နှစ်အငယ်8မှာဘာပြောလဲဆိုရင်ရုပ်ပြုတ်စင်းသူတွေထဲမှာတဲ့သခင်ယေရှုကဘယ်တော့မှမကိန်းဘူးအကယ်၍သင်တွေ့ရတဲ့ရုပ်တုစင်းသူတွေအင်မတန်ပဲတကိုးကြည့်ပြီးတော့အဲ့ဒီရုပ်တုစင်းသူရှေ့မှာသင်ဆူတောင်းတဲ့အရာအားလုံးတို့ဟာဆူတောင်းပြည့်တယ်ဆိုရင်ယေရှုရဲ့40နှစ်အငယ်8ကိုသင်ပြန်ဖတ်လိုက်ပါအဲ့ဒါသခင်ယေရှုပေးတဲ့အဖြေမဟုတ်ဘူးအဲ့ဒီရုပ်တုစင်တွေမှာကဲဝတ်နေတဲ့နတ်ဆိုးကသင်ကိုအဖြေပေးတာဖြစ်တယ်။ဧရှာယအနာဂတ်ကျမ်းမှာကြည့်ပါစမျက်မှာကြည့်လူစီဘာဘာကြောင့်ခြားဆင်းသွားတာမာနကြောင့်ဖြစ်တယ်။ဘာမာနလဲဘုရားနဲ့အန်တုကျင်သောမာနလေ pride to compete to God. They want to be the God, like eternal God. Yodu shema thenga thwabro wopi kokwe uchara ne manaka atema chine naso ayan jai de thengo pausu charo thengwe lo jin thengwe yang theng maima lo jin maima yang ယောက်ျားလိုချင်ယောက်ျားရမယ်သင်တတ်သေးဖြစ်နေဆိုရင်သင်ကိုကြွယ်ဝချမ်းသာခြင်းပေးမယ်ဟာလေလုယာသင်နိုင်ငံတော်အကြီးအကဲဖြစ်ခြင်းသင်ကိုနိုင်ငံတော်အကြီးအကဲတည်ပေးလိမ့်မယ်ဒါပေမဲ့သင်မှတ်ထားပါသင်ဒီလောကကြီးကထွက်သွားပြီးတာနဲ့တပြိုင်တည်းပဲသင်ရဲ့သွားရလမ်းပြီးကန့်နဲ့လောင်နဲ့မင်းရဲ့အဖြစ်ဟာလေလုယာကျွန်တော်ခဏခဏသင်တင်သားတွေကျွန်တော်ပြောပြတာရှိအရင်တော့အစကစားဝတ်မွေးတယ်ဆိုတာလေဝတ်ကဖွင့်ပြောလိုက်ရင်အဲ့ဒါစပ်ဖို့အချိန်ဒီလိုအချိန်နေပြီကျွန်တော် Facebook မှာကြည့်လိုက်တော့ဝတ်နာကောင်ကစကားပြောကြတယ်ဟေးငါတို့ကြောချမ်းလာပြီကွာငါတို့ဒါ Christmas အချိန်ရောက်လေသူတို့ကနည်းနည်းကောင်းတဲ့ကောင်ကအဲ့လုံခြုံမှုမရှိတော့ဖွင့်ပြောလာတဲ့ကောင်ကမြင်မြန်သွားတာအပိန်ရောင်ရောင်ဘယ်သူမှမတတ်ဘူးအစားလို့လည်းမရဘူးဒါကြောင့်ကျွန်တော်ဒီဥပအသက်တမ်းမှာကျွန်တော်အဲ့ဒါလေးကြည့်တဲ့အခါအရန်သင်္ကန်းစာရောက်ဒါလည်းခရစ်ယာန်ဖြစ်လာတာ
ကျွန်တော်တို့ဘဝအသက်တာမှာပညာတွေက highest ဥစ္စာပစ္စည်းကခါတဲ့အရှံပဲအဲ့ဒီအရာတွေကအဲ့ဒီအထဲထဲမှာသင်နေပြောက်တော့ဝါကြွားတော်ယူနေဖို့မဟုတ်ဘူးအဲ့ဒီအရာတွေအပြင်သင်ကဖယားရဲ့နိုင်ငံတော်ထဲမှာအခုလို church building တွေထဲမှာဒီဥစ္စာတွေချွတ်ချွတ်တက်တက်နဲ့စာဝန်တွေရုန်းကန်နေရတဲ့သူတွေကိုထောက်ပံ့ဖို့နဲ့သာသနာမရှင်လုပ်ငန်းတွေမှာသင်ကိုပါဝင်ဖို့ရန်ဖယားခင်ပေးထားတာကိုသင်မေ့သွားပြီလားယနေ့မနေ့ကျွန်တော်ဒါကိုနားလည်တဲ့ခါမှာကျွန်တော်ကိုယ်တိုင် AGM Civil Senior Licensed Engineer ဖြစ်ပြီဘုရားလည်းကျွန်တော်အားလုံးပေးလိုက်တယ်အားလုံးကျွန်တော်တို့လိုက်တော့ပါလို့ကျွန်တော်ပြောတာမဟုတ်ဘူးသင်ရှိတဲ့နေရာကသင်အစီခံဖို့ရအလိုချင်ဆုံးကဘုရားရဲ့ desire အားပါပဲကျွန်တော်တို့ဆိုတော့ကျွန်တော်တို့ကဒီနေ့ရုပ်တုစင်တုတစ်ခုကတကယ်တကောကြည့်ပြီးတော့မှသင်လိုချင်တဲ့အရာတိုင်းအားလုံးကိုအပြည့်ပြင်းနေသင်မှကြုံထားဖို့ရအဲ့ဒီရုပ်တုစင်တုထဲမှာညဆိုးရှိတယ်ဒါဆိုညဆိုးကဘယ်နေရာမှာကျင်းဖို့ရအလိုရှိတယ်ဆိုရင်အသက်ရှင်နေတဲ့ကျွန်တော်တို့ယေရှုအောက်ဆုံးခွင့်မရတဲ့သူတွေအထဲမှာညဆိုးကနေခြင်းနဲ့အသက်ရှင်နေတဲ့သရိษာတွေထဲမှာလည်းညဆိုးကနေခြင်းနဲ့အိမ်ဟောင်းတွေထဲမှာလည်းနေခြင်းနဲ့အပင်ကြီးတွေမှာလည်းနေခြင်းနဲ့သင်္ချိုင်းကုန်းတွေအမြင့်ဟောက်အပုပ်ဆက်ရှိတဲ့နေမှာနေခြင်းနဲ့ဒုစရိုက်လုပ်တဲ့သူတွေရဲ့အထဲမှာအထူးသဖြင့်ပူပြောတယ်ဒါကြောင့်ကျွန်တော်ဘယ်လိုနားလဲအကျက်ကိုတောက်ချင်သောနတ်ဆိုးကိလေသာညှဉ်းညူးခြင်းသောနတ်ဆိုးငွေနောက်ကိုတကောက်ပေါက်လိုက်ခြင်းသောနတ်ဆိုးမာနကြီးသောနတ်ဆိုးရွှေငွေရတနာပဲစုဆောင်းမလို့ဗိမာန်ကိုဆောက်ဖို့အတွက်ဆွဲကြိုးကိုမလူရဲသောနတ်ဆိုးလက်စမှုချင်းခေါ်တော့ပါဟာလေလုယာကျွန်တော်ပြပြမယ်ဒါကတော့အသေးစိတ်ပြောရမှာမကောင်းပါဘူးလောကကိုချစ်တော်သူသည်တယောနဲ့15မှာကိုရောကိုမချစ်နိုင်လောကအရာဆွေလန်းသောသူ၌ချစ်မြတ်တာမရှိဘူးဒီနေ့မိတ်ဆွေဟာငါရှိတဲ့မိသားစုတွေဟာကိုရောကိုဆွေလန်းမှုတဲ့လောကအရာတွေမှာအပေးယူလုပ်နေတယ်ဆိုရင်မိတ်ဆွေနောင်တရပြီကျွန်တော်ဒီလိုပဲပြောစရာတခုမရှိပါခရစ်တော်လောကထဲကိုကြွလာတဲ့အဓိကရွေချက်ကမနုဿလူသားဖြစ်တဲ့စင်တို့အရောက်စီတိုင်းကိုကယ်တင်ဖို့ရဖြစ်တယ်။တချို့သောသူတွေကခန္ဓာကိုယ်ကယ်တင်ဖို့ရလိုတယ်။တချို့သောသူတွေကစိတ်ပိုင်းဆိုင်ရာကယ်တင်ဖို့ရလိုတယ်။တချို့သောသူတွေကဝိညာဉ်ပိုင်းကယ်တင်ခြင်းရဖို့လိုတယ်။ဒါကိုဒီမှာရှိတဲ့မိတ်ဆွေတွေကတည်ပြီးတဲ့ဖြစ်မယ်။ဒါရီမထားတာလည်းဖြစ်နေတယ်။လူကခန်းကြီး4အငယ်17-19အရာကြည့်ရင်ကျွန်တော်တို့ကိုသိစေယေရှုခရစ်တော်ဘာကြောင့်ကြွလာတယ်ဆိုတဲ့အရင်ကအကြောင်းရင်းများကိုဒီမှာဖော်ပြထားတယ်။ဘာလို့လဲဆိုတော့စင်ရသားများဝမ်းမြောက်ဖို့ရန်ယေရှုကြွလာတာဖြစ်တယ်။ဒုတိယချက်ကကြည်မွနေသောသူရဲ့အနာကိုရောက်စေဖို့ရန်ယေရှုခရစ်တော်ကြွလာတာဖြစ်တယ်။တတိယချက်ကတော့ဖန်သွားချုပ်ထားတဲ့သူတွေကိုလွတ်မြောက်ဖို့ရန်အတွက်ယေရှုကြွလာတာဖြစ်တယ်။ဇရရချက်ကတော့မျက်စိကန်းနေတဲ့သူတွေမျက်စိပြန်မြင်ဖို့ရန်အတွက်ခရစ်တော်ကြွလာဖြစ်တယ်။နောက်ပြင်စမတစ်ခုကတော့မြင်းစေခံရသောသူများကို
လွတ်ချင်းချမ်းသာကယ်မဖို့ရန်ခရစ်တော်ကြွလာဖြစ်တယ်။ဒါကလူက18-19 ရကျွန်တော်တို့သိဖို့ရန်ဘုရားရှင်ကသမ္မာကျမ်းစာမှာဖော်ပြထားတာဖြစ်တယ်။နောက်ဟေရှာယအခန်းကြီး9 အငယ် 6 ရဒီမှာရှိကြတဲ့ခရစ်ယာန်လို့ပြောတဲ့သူတွေရောခရစ်တော်ကိုမြည်စမ်းနေတဲ့သူတွေရောခရစ်တော်ကိုလုံးဝမသိနေတဲ့မြန်မာနိုင်ငံလုံးမှာရှိတဲ့သူဒီကမ္ဘာလုံးမှာရှိတဲ့သူတွေကိုသိသိခြင်းတဲ့အချက်ကဘာလဲဆိုရင်ယေရှုခရစ်တော်ကိုယ်တိုင်ကတန်ပြီးပဲဖြစ်တယ်။ဟာလေလုယာ။ဘာပြောချင်တာလဲ။ဒီနေ့လူတွေဟာပြဿနာအခက်အခဲကြုံလာပြီဆိုရင်အကြမ်းမြင်ပေါက်တဲ့သူတွေစီကိုသွားမေးရတယ်။မိတ်ဆွေသခင်ယေရှုခရစ်တော်ဒီတန်ပင်ပဲဖြစ်တယ်ဆိုတာသင်သတိထားမိလားသင်ရဲ့ပြဿနာအိမ်တော်ရေးစီးပွားရေးနိုင်ငံရေးလူမှုရေးသင်သိခြင်းနဲ့အရာတွေကိုတိုင်ပင်ပဲဖြစ်တဲ့ယေရှုခရစ်တော်နဲ့တိုင်ပင်မှာသင်လိုချင်တဲ့အဖြစ်ကိုချက်ချင်းတော်၎င်းအချိန်တိုင်းတာနဲ့မှတော်၎င်းကာလအတန်တော်၎င်းသင်အဖြစ်ပြန်ရမှာဖြစ်တယ်အဲ့ဒီလိုကျွန်တော်အဖြေရခဲ့တဲ့ကြောင့်ကျွန်တော်ခရိယန်ဖြစ်လာတာကျွန်တော်ခရိယန်ဖြစ်ဖို့ကျွန်တော်စိတ်ထဲမှာလုံးဝအញ្ញာမရှိဘူးဘယ်တော့ကျွန်တော်အရှင်ကြီးဆိုလို့ဆိုရင်ငါယူသောမိမသည်ဘယ်တော့မှကရင်အမျိုးသမီးမဖြစ်အောင်ဟာလေလုယာဒါကြောင့်အချစ်ကြောင့်ခရိယန်ဖြစ်သွားနိုင်တယ်ဒါပေမဲ့ဘုရားခင်ကကျွန်တော် plan ကိုရိုက်ချုပ်လိုက်တယ်ငါယူသောမိမသည်ဘယ်တော့မှပူပူလေးမဖြစ်အောင်အရက်ရှိအောင် Oh my goodness ဟာလေလုယာဘုရားပြန်ပူပူလေးပဲပေးတယ်သမင်းမင်းမာနကြီးခြင်းစမ်းငါအားလုံး totally ခါရဲဖြစ်ချမယ်အခုဒီဆိုင်လုပ်တယ်ကျွန်တော်ပြောတယ်အာမင်ခရိယန်တွေကိုကျွန်တော်ကြည့်တဲ့အခါထောင်မကျိုးဘူးခရိယန်တွေကနတ်တန်တောင်မကျိုးဘူးမအနောက်တိုင်းလိုဘာလို westernized လိုပါဖျားခင်အားလုံးရက်ချိုးလိုက်သင်ဦးစရာနဲ့မလုပ်ဘူးသင်ဦးစရာဆိုသူများပေးမှကမ်းမှသနာကြပါအဲ့ဘဝမျိုးကမလို့ရှိဘူးမျက်နှာချိုးသွေးရတာအလူရှင်ကပေးဖို့အတွက်ဘုရားခင်အကုန်ရက်ချိုးတယ် My original plan are broken Why ဘုရားခင်ကျွန်တော်ရွေးကောက်တယ်သခင်ယေရှုဒီတကိုးကြီးသောဘုရားခင်ဖြစ်တဲ့ Almighty God Hallelujah ဘယင်တကာတို့ရဲ့ဘယင်အရှင်တကာတို့ရဲ့အရှင်တရားစီရင်တဲ့တရားသူကြီးမင်း Chief Judge Hallelujah ထာဝရအဘ Eternal Father ညီကရှင်အရှင် Prince of Peace ဒါကျွန်တော်နားလည်လိုက်ရတယ်မဿဲခန်းကြီး1 အငယ် 13 ရကျွန်တော်ဗာနားလည်လိုက်ရတယ်ဆိုရင်သခင်ယေရှုဟာအပြစ်သားတွေကိုတည်တင်ဖို့ရကြွလာတယ်အပြစ်မှာမလုဒလူသားတွေကိုကယ်ချုပ်မဲ့အရှင်ဖြစ်တယ်နောက်အရေးကြီးဆုံးမှာ Emmanuel God with us ဒီနေ့လူတွေကဘုရားနောက်ကိုလိုက်ပြီးဘုရားကသူတို့နဲ့မရှိဘူး Why? The reason is clear. ယေရှုခရစ်တော်ကဂနိတိအသက်ရှင် He is still alive. Amen. ဒါကြောင့်ကျွန်တော်တို့ဒီအေမာနွေလဖြစ်တဲ့အရာကဂနိတိအသက်ရှင်တာတကယ်ယေရှုသည်သေတော်မူ3 ရက်မြောက်သောနေ့၌သေခြင်းမြစ်စုံကိုအောင်မြင်၍မြေကြီးပေါ်မှာအရက်40နေထိုင်သွားပြီးတဲ့အခါကျမှစံလွင်တောင်ပေါ်ကနေပြီးတော့တပည့်တော်900တို့ရဲ့ရှေ့မှာအလုံးမြင်ပြီးတော့တပည့်တော်ရင်းများရဲ့ရှေ့မောက်ကနေပြီးတော့တန်လွင်တောင်ပေါ်ကနေပြီးတော့ကောင်းကင်သို့ပြည့်ချွာသွားတယ်။ဓမ္မတော်တိစတဲ့မှာမပြောလို့ဆိုရင်သင်တို့ရှေ့မောက်ကပြည့်ချွာသွားသောထိုယေရှုခရစ်တော်သည်သင်တို့ရှိရာသို့တပံကြွလာတော်မူလိမ့်မယ်လို့ဂရိပေးခဲ့တဲ့စကားကြောင့်
Ini lima yauci ni cari niku mama miaku jono tamam dari bejan naga. Jono di ngawin ada kaki tu sale, suale, mengla saune, piobane, manijawane. Kredo juala boya ayah aceh ni bisrau. Jono di Mexico dari bejan. Behad ni ngayaku ngajau melalu tuh biro. Jauh ni dek duri adue, thô de goji do pihak hendak, se adue cuara cik. Fiyeh anak yoga, jauh seni ni dah. Fiyeh mitazu yak nari jauh seni ni dah. Fiyeh korangga di man proses pelu nasuci nangkalu. Fiyeh aju depan lu, hobi bibi ni, tuala susah yonggan ni ada bawa yang ni dah. Tingwe je mabile lo senyi ni dah, mabubane tu Yesus Kristus wa tingwe juara lagi. Ya aku jangan tabur tadi bejen Kaki Yesus ha tingkara payamnya kedu, ya bapa mahuba, ya mahuba. Yesus Kristus di tawar ya jadi. Tingkara sahaja pite dire pite. Lulu muere, lulu cire, lulu firau tingkara dia lukoi. Tapi Yesus ha nak ku ijazah sih. Tapi Yesus di Buddha Gorma ye awada go. Ibe ima kanyu gere payamaho. Jangan dahu tem mabiawen ni malah senang. Nyaman nengen dan nengen lo awada loe amui nak kau tulisin tu jauh. Jangan ini diceku. Nengen lo cigeri asap. Kebalu masih ada tulis ibu yang jangan ini biar aku cinta biru. Christmas message macam cek biar ni. Tiba digo Buddha awada di. Ayah zune cahaya zu, wujud macam apa? Dua orang lebih. Tapi Yesus, kami mungkin dia jual tu, ni kalau di ini东西。Ini cuma kami masih. Ini ngaya cahaya lama, ni jiwa masih. Kadang, tapi Yesus di, Buddha korma awak kan dia cang masih mana. Jangan di bawah ni macam ni ada ayat ni. Wiban jet ada tapi ada serap jangan di isi cemai. Kalau aku dunia cing jual aku acing ni mah. Beri garu beri asin garu asin. Mana jangan biar dia ni. Payah ada garu payah. Dia sini payah ni jual aku saja. Sebab dia jangan lupa ada ni. Payah genggu. Jangan manusia lugaria, kuza ya menasa, manusia lugaria, payah nama damu, jadi tapi kama manakah manusia lugaria panjang kama, kalau payah manusia lugaria kini punya ajan siri alu, biji buma Korea jadi, mikir tu adesen ni kain tuan lah tiunggu pioso ya mesore ayat piang yang mulai. Ebe bayi ni macam mana lor ni? Jangan piang. Nampak dikah. Manusia dah. Piang koza yang asa. Mimi kogo ako ya tu filosofi tepi. Aduh ikut. Ada hi ada nona to. Mimi koda kogo ya. Koza ya so ai filosofi tepi. Ai ideologi tepi. It's wrong. Without God, we are nonsense to live on the earth. Now, prayer check. Prayer kinga adane ewa ko kababu din nasa siya mapati. Prayer kinga adane ewa ko miyajibo ma panzin pira kala wani ajalo subdue the earth miyajibo na ajalo. Multiply je boleh apa yang kita
တို့တော်ရလည်းပဲမနရဲ့ philosophy ကမိမမယူရယောက်ျားမယူရ single ပဲနေရမှာဆိုတော့အဲ့ဒီ philosophy ideology ကိုထည့်ပလိုက်တဲ့ခါမှာလူတွေဘာဖြစ်သွားလဲတရားကိုကျင့်နေရင်နဲ့ထိုသူတို့ရဲ့တရားတိုင်းလောက်လိုက်လျှောက်နေတဲ့သတင်းစာကောင်းကြီးပိုင်းမှာကြော်ကြားမကောင်းတဲ့သတင်းဆိုတွေထွက်လာတယ်အဲ့ဒါဘုရားရဲ့အကြံစီကိုဖြစ်တော်သူတိုင်းခံရမယ်အရာတစ်ခုဖြစ်တယ်နောက်တရချက်ကဘာလဲဆိုရင်ဇနီးသားမယားလင်ကိုခရုဆိုင်ရမိသားစုတွေကအိမ်ထဲမှာအတူတူနေပြီးတော့မှနေရမယ်စားမနှုတ်တာလူသားတွေဘာလို့တော့ထွက်ပြီးတော့တရားကျင့်တဲ့အခါမှာ selfishness ကိုထည့်ပေးလိုက်တယ်အဲ့ဒါနဲ့အတ္တဟိအတ္တနောနာထုတ်ဖြစ်သွားအောင်နောက်ဒီလိုလားရှင်နာဝိညာဉ်ဘုရားကိုကိုးကွယ်ရမယ်အစားရောက်တုစိတ်ကိုကိုးကွယ်လာတယ်တမန်ကျမ်းစာမှာထွန်းမြောက်ကျမ်းအခန်းကြီး20မှာရောက်တုစိတ်ကိုထူလုံးပြုလုံးကိုးကွယ်ခြင်းမပြုရမရှိခိုးရအပြတ်လုံးနေတာဖြစ်တယ်ထိုရောက်တုစိတ်တွေကိုကိုးကွယ်တဲ့သူရဲ့အာသက်ကမှာကြီးစွာသောအမင်္ဂလာခံစားရမယ်ဆိုတာကိုဘုရားကပြောထားပြီးသားလူတွေကနားမထောင်ဘူးကျွန်တော်တန်းချက်ကိုဖတ်ပြပါမယ်ဒါကအရန်အရေးကြီးတယ်တရားဟောကျမ်းခန်းကြီး18အငယ်9ကနေပြီးတော့ဟာ14ကိုကျွန်တော်ဖတ်ပြပါမယ်တရားဟောကျမ်းခန်းကြီး18အငယ်9က14ဖြစ်ပါတယ်သင်၏ဘုရားခင်ထာဝရဘုရားပေးတော်မူသောပြည်သို့သင်သည်ဝင်စားသောအခါထိုပြည်၌နေသောလူမျိုးတို့ပြုတတ်သောဆက်ဆုပ်ရွံရှာပွဲအမှုတို့ကိုပြုခြင်းကမပင်ရသင်တို့သည်မိမိသားသမီးကိုမိဖြင့်ပြည်စော်သောသူဖြစ်လက်တန်သောအမှုကိုကိုဉာဏ်နှင့်ဟောပြောသောသူကာလဘေဒင်ကိုကြည်သောသူမကောင်းသောအတတ်ကိုပြုစုသောသူပြုစားတတ်သောသူနတ်ဆိုးနှင့်ပေါင်းသောသူဝိဇ္ဇာအတတ်ကိုပြုစုသောသူလူတွေကိုမင်းမြန်းသောသူတစုံတစ်ယောက်မျှမရှိရထို့သောပြုတတ်သောသူပေါင်းတို့ကိုထာဝရဘုရားဆက်ဆုပ်ရွံရှာတော်မူ၏ထိုဆက်ဆုပ်ရွံရှာပွေသောအမှုများကြောင့်သင်၏ဘုရားခင်ထာဝရဘုရားသည်ထိုလူမျိုးတို့ကိုသင်ခြင်းမှနှင်ထုတ်တော်မူ၏သင်သည်ဘုရားခင်ထာဝရဘုရားရှိတော်၌စုံလင်ခြင်းရှိမည်သင်အစိုးရသောလူမျိုးတို့သည်ကာလဘေဒင်ကိုကြည်သောသူဖြစ်လက်တန်သောအမှုကိုကိုဉာဏ်အားဖြင့်ဟောပြောသောသူတို့စကားကိုနားထောင်တတ်ကြ၏သင်မူကားထိုသို့ပြည့်အောင်သင်၏ဘုရားခင်ထာဝရဘုရားသည်အခွင့်ပေးတော်မူချက်တော်မိသားစုများဒီနေ့ဒီကျမ်းစာသည်ဣသရေလအမျိုးသားတွေကိုပြောနေတာမဟုတ်ဘဲနဲ့ယေရှုခရစ်တော်၏အသွေးတော်နဲ့ဆက်ဆံနေတဲ့ဘုရားသားဖြစ်တဲ့ယုံကြည်သူတိုင်းအတွက်ဘုရားခင်သတိပေးနေတာဖြစ်တယ်။ယေရှုတော်သူရနားမလည်ကြဘူး။ကိုရိန္သုမှာလည်းပြောထားတယ်။အနာဂတ်ကျမ်းစာမှာရေးထားတဲ့အရာတွေဓမ္မဟောင်းမှာရေးထားတဲ့အရာတွေဒီတဲ့ဓမ္မသစ်ကာလမှာရှိသောယုံကြည်သူတွေသင်ခန်းစာယူဖို့ရန်အတွက်ကျွန်တော်တို့မှတ်တမ်းတင်ထားပေးတာဖြစ်တယ်။ဟာလေလုယာ။ဒီနေ့ဒီတန်းအနာဂတ်ကျမ်းတွေကိုဖက်ပြခြင်းကငါလာသည်မဟုတ်တဲ့ထိုတရားတို့ကိုပြည့်စုံစေခြင်းကငါလာသည်တဲ့။ဓမ္မကာလကကျွန်တော်တို့ကမကျင့်ကျင်တဲ့ပြည့်ညတ်ကိုကျင့်ရတော်များလည်းပဲဓမ္မသစ်ကာလမှာသိရဲ့အထက်မှာတန်ရှင်းသောဝိညာဉ်တော်ထည့်ပေးထားတဲ့ကြောင့်ထိုဝိညာဉ်တော်ကထိုတရားတော်ကိုကိုရောရဲ့တရားတော်ကိုသင်ကျင့်ကျင်တဲ့စိတ်ပြောင်းပြရင်သင်ထဲမှာလုပ်ပေးကြဖြစ်တယ်။ Hallelujah. Wonderful. နောက်တစ်ခုကသင်ထဲမှာနတ်ဆိုးရှိလာပြီဆိုရင်လေသင်ခွင့်လို့ရမယ့်သူတွေချစ်ရမယ့်သူတွေကိုသင်ကခွင့်မလို့နိုင်တော့ဘူးမချစ်နိုင်တော့မနက်ကသင်ထဲမှာမနုဿလူသားရဲ့အထဲထဲမှာကျင်းဝပြီးတဲ့နောက်ပိုင်းမှာလူဟာပရဟိတအလုပ်တွေကိုလုပ်ရမယ်အစားအတ္တဟိတအလုပ်ထဲမှာပြောလာတယ်အဲ့ဒီမှာကိုယူလာတယ်တကယ်တမ်းဆိုရင်ထာဝရဘုရားခင် God of democracy ဖြစ်တယ်မနုဿလူသားတွေကအော်ပါတယ်ခေါ်ပါတယ်ငါထုမိတ်တယ်ဒီနေ့ဒီမိုကရေစီအစိုးရမင်းတို့ဒီပြည်သူရဲ့အသံကိုနားထောင်ပြီးတော့
Piduri Pisi Ayago, Lopizo, Asoya, democracy, Swatch. Anna Asoya Almoho. Mino Ordina O Adina Ma Lochin at I love us with Yadi Anna Shin Sene Suju. Arabiagani democracy land who can be up. Managaro democracy land who Peroma Mejiboma 2,000 went my beach. Where the leadership you got celebrate authorized those things. Have made issue credit. Generally, Kodangu, Natawi, democracy as well get to Pizu, Atango, Natam of Yaki. Chedomidazumia. Democracy lands in Sureta body. Piduriga Uberine and Yilula Swa. Ni Tainwala Nambiro. Ocho to Galebe, Pidu Atango, Natam. Ocho at the Asuya Shade. Anna Bible Piduga, Lemakandogu Sui. Anna Bandega, Leshi Yaruga Drop. Lulu Lalane, Sempe Tati Asua Musia. Pidu attack, Ozale Loribu, General Piduria, Richard Shibro, Daniel Shibro, Majain, Chocha, Yenai, no Aquendi. General Dimashi, I also am beat up that. And we need a Lumama Lebe, General Democracy Lansing, any action, Taura Piaki and Lansing, General Dini, Shopani at the Nokshibari. Hello, General Dini, Luriga, Piago, Gogoyamasa, Thinkara Piari Gogolare, Napiari Gogolare, Achini Gogolare, Galendamia, Seneshiamasa. Lenyaji, Mayaji, Ujulare, Lenga, the leader go chairmasa, Yanga Lare, Zanika, Lena, Osomu, Kayomasa, Buja Sumulare, Tadmiga, Miba go Yodayami Asa, Martina Nebulare, Mibaga, Tamigo, Piake, Alorone, Yuzu Sound Shout, Dreamuyami Asa, Miba, Riga, Jane up with the Gogo Labro, Tamidu, Italare. Yaga Mana O Sony Manunda Yugaye Bawa Agadama Pili Pitashi Yoja Pipare. So don't be Nazmia Piakinga This are puppet Manunda Gaboma, Palo Gadas and Busy Dimulu. Manunda Hananga Yanlame Achiku Piakin Somewhere. Malabe Mesia, Abidi Yamia. Now done it, Yana Meswing, I did them. See, young now, Makwamachin. See, Balawe, I did him my children with thee. See, I mean, Namago, I said Sasami, I took it about. Yabime, see, young and Koyame, a Chayabi. See, Kanagoga, defy body, celebroma, still sending, still divining it as we know. Think of Piakinga, Tongan, Nanyan, Lorebu. Lekamamo. Very necessary, Neseconega, Yotabida. Very canito and a linga got Yotabida. They are Payakengo, Malezavane, Piakinha, Motiva Yujen, Lezalo, Mujingo, Kanom, Yopiam. Habime, Yoman Dima, and a liga choma, Yoledine. They go say she was 800. Think to the go long in the area, then go county pin in the county. Then go Kuno in the county. Then go Mama Masoma Bene. Then I look and go say, Beta did it. Then now, Yabo. Piakan. Then go a chain beat actually. Chedomidasnia. Then finds I carry a yagi thin lens, and he then army the Tomu. Then Sabuyan, the Tomuyan. They go to get grandstand jaja, living standard jaja, highly living standard jaja. Nigama the drum Talmunika. You don't know the way. Then the Toya del Long do the Dema. Then we take county with Doyin, then money. Then the name then now da ya boya a champion. That means
Nanda Mayare Manuta Luda Garojo Hanana Doni can it long mean and interesting. The Lidia indeed does he come here? Pate Pamane Nippy, a canito, and a shika Sadoma. The Lidia indeed Gabajiga, me long, yes, see for me, come in it. Ye did the Bianca, Pin Sentare, so I can go. Nippy don't shake us at the mass, then a Padiaman, Chedro, Taurabia, Kala, the Yeti, and knit down get to Lagan, and knit down the Yeti to Lagan Kitty. Aya, the Kuku, Mamilio Jane, Lujuno the Native Magi Dime, Taurabia, the Garino Yama, Nino Mamu, Doya, Abetumia, Mabia Sibe, Shidania, the Nanda Yazi, Dinga, Aloro Street, Maru, Deacon we, according Nika. La Vegedo, Tarabia near the Lalemi, Tony and Mogam in the Tizuado, Danilwa, Yawlimi, Logarado di Puaji, the Sijalemi, Midi Umasai, Midi Mapiro de Niado, Ayarodi, Juan Langalemi, W. Ia Lono di Contemi Manoya, Mogam in the Mini, Logarado di Puaji. Aye Jodin, Kayado, Neriudo, Piati, near Yawlemi, Denodi. မြော်လင့်တောင်းကြလေတန်ရှင်းသောအကျင့်ကိုကျင့်ခြင်းဘုရားဝတ်၌မွေးလျော်ခြင်းအပြင်အဘယ်သို့သောသူဖြစ်အပ်ကြသနည်းယခုလက်ရှိရှိသမျှသောအရာတို့သည်ပြည့်ရတော်လေဖြောင့်မတ်ခြင်းတရားသည်နေရာဖြောင့်မတ်ခြင်းတရားသည်နေရာမိုးကောင်းကင်တဲ့မြေကြီးတွေကိုငါတို့သည်ဂရိတော်နှင့်အညီမြော်လင့်ကြ၏လက်ရှိကဘာကြီးသည်မီးလောင်ပျက်စီးသွားတော်ညာလည်း Taurabia, a jazzy, Robin, Tilame, Kangi, Vinem, Yejitema, Payae, Sadamilodi, Adurua, so Sanama Shilly. Yesu Credo, Panama, Tola, Yellow Correct, Christmas Eve, General Manota, Ludadego, Get Nemoyan, I build Luboyan, Tola, Bene, Yesu Credo, Julia Tola, for the second coming Eve. They do that, Tema, Sele, Chin Lane, Think what they are saying, Boya. Joanna Mabari. Hagudisha Nares. Yeremi, Akanji, the say, and yet the Sega, Sadiku, you know, Pablo Nigo Chopame, Yeremi, Akanji, the say, and yet the Sega, Sadiku, you know, Pablo Nigo Chopame. Kaurapia Muga, Mangopia, Adesnopia, Nisa Kaura Pidomui, and yet your twelling Yeti, Tomuyai, Lumi, and yet Ogumahanaya, Sadanaba, Dura Pio, the Gamuga, Gangi Yetiku, Mapanzeno, Payano, E. Gangi of Yeti, Yema, or Yodi. A good Janet in Gusama Susanami, let her apare, Samasala Biroma, Janet Pango Select.